မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပါအကယ်ဒမီပေးပွဲအတိတ်တက်ပြတဲ့အကြောင်းလေးနဲ့ဒါရမ်းလာနေတဲ့အကြောင်းလေးအကယ်ဒမီပေးပွဲကတော့ဒီတိုင်းပေါ့ဒီတိုင်းတက်လိုက်တာပါပဲဟုတ်ဒါမလက်ဝတ်စုံလေးလည်းပြောပြပါဝတ်စုံဆိုင်တာနဲ့မိတ်ကက်စုံလေးပေါ့ဝတ်စုံကတော့မဘုတ်ပါမိတ်ကက်ကတော့ညီမဟုတ်လက်ဝတ်လက်စားလေးကိုကကိုပါပဲဟုတ်ကဲ့ပါအစ်မပါဆူရဲဆိုလည်းတွေ့ရမယ်ဒါကနေတွေ့ရခဲ့သူလည်းတွေ့ရမယ်ဆိုတော့လေဟမ်ဘယ်လိုပြောရလဲအော်မတွေ့သေးတော့ဘယ်လိုပြောမလဲဆိုတော့တိတ်မသိသေးတွေ့ပြီးပြန်ပြောမယ်အော်ပြန်တွေ့ရတဲ့ခါကျတော့ဝမ်းသာပါတယ်ဟုတ်ကဲ့ကျေးဇူးတော့မလားဟုတ်ကဲ့ပါ